ကျေးဇူးတော်ရှင်အေကမဟာပဏိတမိုးကုတ်ဆရာတော်ဖျားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံပေါ်တွင်ဆက်ရှိရက်2လ62ခုနှစ်၌ဟောကြားဆုံးမတော်မူသောမနောဘောဝိပဿနာရှုပွားနည်းမှန်တောင်းတရားတော်နာကောင်းဆရာကိုမနောလို့ ద్వార 6ပုတ်ရှိတယ်လို့ဒကာဓမ္မတွေမှတ်ထားရမှာနော်မျက်စိဘောကပြိဿသမုပ္ပါလည်းတစ်မျိုးနားဘောကပြိဿသမုပ္ပါကိုနှာခေါင်းဘောကပြိဿသမုပ္ပါလျှာဘောကပြိဿသမုပ္ပါကိုယ်ဘောကပြိဿသမုပ္ပါအဲ၅မျိုးတော့ဖြင့်ဒကာဓမ္မတွေရှုရပါပြီတဲ့မျက်လုံးဘောက်ကဘောလာမျက်လုံးစိတ်ကိုဖြစ်ဖြစ်ရှုလိုက်ရင်ပြိဿသမုပ္ပါပြတ်တာပဲ။နာဘောက်ကနာစိတ်ကြားစိတ်ကလေးပေါ်လာရင်ကြားစိတ်ကလေးဖြစ်ဖြစ်ရှုလိုက်ရင်နော်။နှာခေါင်းစိတ်ကနာတဲ့စိတ်ကလေးပေါ်လာလို့ရှိရင်သူ့ဖြစ်ဖြစ်ရှုလိုက်ရင်ပြိဿသမုပ္ပါပြတ်တာပဲဆိုတော့ဩပြိဿသမုပ္ပါဒီဖြတ်တတ်လို့ရှိရင်လည်းလွယ်သွားပါပဲဆိုတော့ပေါ်လာနော်။လျှာစိတ်ကလေးပေါ်လာရင်ပြပြရှိလိုက်တော့ပြိဿသမုပ္ပါဘယ်နဲ့နေကြပြတ်ထွက်သွားတာပဲတဲ့တကယ်စဉ်းစားပါဦးဒီအရမကိုယ်ပေါ်မှာရတဲ့စိတ်ရမ်းတဲ့စိတ်ကောင်းတဲ့စိတ်တွေကလည်းရှိသေးတယ်အဲ့ဒါတွေပေါ်လာတော့ဘယ်နဲ့လုပ်ကြပြပြရှိလိုက်တော့ဘာဖြစ်တော့ပြိဿသမုပ္ပါပြရင်နိဗ္ဗာန်ရောက်တာဘယ်လိုမှတ်ကြမလဲပြိဿသမုပ္ပါပြရင်နိဗ္ဗာန်ရောက်တာပဲလို့ဒီအရမတွေကမှတ်တော့နိဗ္ဗာန်ကရောက်ခြင်းနေတယ်ပြိဿသမုပ္ပါပြတ်တဲ့အလုပ်ကိုမလုပ်ဘူးဆိုလို့ရှိရင်ဖြင့်ဥက္ကမောင်တို့ကိုကျိုးနေပေါ့မှန်ပါပါဘုရားဒါပေမဲ့နိဗ္ဗာန်ရောက်ခြင်းဘာလို့ရမလဲပြိဿသမုပ္ပါကတည်းကဓမ္မတို့ဘယ်နှခုရှိပါလိမ့်မလို့မေးတော့ဘယ်နှဖြေကြ6ခုဒီနေ့နောက်ဆုံးမေးပြမှာပဲဒီ6ခုကိုပေါ်ရကနေပြီးပေါ်တဲ့စိတ်ကိုဒါအနိစ္စဒုက္ခအနတ္တချဲ့ရရှုပြီးပြတ်နေကြမယ်ဆိုရင်ဖြင့်နောက်ခန္ဓာဖြစ်ကြောင်းလာသေးရဲ့နောက်ခန္ဓာဖြစ်ကြိုးနောက်ခန္ဓာဖြစ်ကြိုးမလာတာဘာခေါ်ကြမယ်ဩနိဗ္ဗာန်ဆိုတော့ဟောတော့နိုင်လို့မဟုတ်ဘူးလို့ရှင်းနေပါပြီဒါပြန်ကဓမ္မတို့နိဗ္ဗာန်လို့ချင်းကိုယ်ပြိဿသမုပ္ပါကိုဖြတ်ကြရှင်းကြနိဗ္ဗာန်လိုရင်ဘာလို့วะကိုယ်ပရိစ္ဆသမုပ္ပါကိုဖြတ်ဆိုတော့ကိုယ်ဒုက္ခကိုရှုပြီးကိုယ်ဒုက္ခကိုရှောင်တာပဲလို့မှတ်လိုက်စမ်းကိုယ်ဒုက္ခကိုရှုပြီးအဲကိုယ်ဒုက္ခကိုကိုယ်ညင်ပြီးဆိုမှဖြင့်ဘုန်းကြီးတို့ဓမ္မတွေနောက်ဒုက္ခတွေအတွဲလိုက်အပြုံလိုက်ဥက္ကမောင်ပြတ်တော့တယ်ဆိုတော့မှတ်လိုက်စမ်းပါအဲအလုံးကဓမ္မတွေဒီနေ့မနောဘောက်ကိုပြတော့မယ်တဲ့မနောဘောက်ကိုပြပြီးရှင်သန္ဓဇတ်သိမ့်နေရှင်သန္ဓဇတ်သိမ့်မယ်နေမနောဘောက်ကနေပြအောင်မယ်ယံပရိစ္ဆသမုပ္ပါနော်ဓမ္မတို့ပါဠိတွေရွတ်နေလို့ရှင်အလုံးမနားလိုက်ကြမှာမဟုတ်တော့ပါဠိကိုမျက်စောင်းထိုးပြီးဆရာဘုန်းကြီးကဓမ္မတွေဖြစ်စဉ်ကိုသာပြတော့တယ်မှတ်ပါနော်ဝိနည်းမှာဓမ္မကမနောကြီးမှန်ဆိုတဲ့ရှိတယ်ဝိနည်းမှာဝိနည်းမှာဟရိယဝတ္ထုအကြီးမှန်ဆိုတဲ့ရှိတယ်နော်အဲ့ဒီအကြီးမှန်ဒီဓမ္မတို့ရန်ကုန်မှာသားလေးရှိသားလေးဘက်ကိုတဲ့ပေးလိုက်သားလေးခင်တဲ့စိတ်ပေါ်လာဒါပြန်ဝိနည်းမှာအကြီးမှန်ဟာသမီးစီလဲလိုက်ရင်သမီးကိုခင်တဲ့စိတ်သမီးဆိုရင်တဲ့စိတ်ပေါ်လာပြည့်စည်ပဲလဲလိုက်ရင်ပစ္စည်းကြံကြတဲ့စိတ်ပစ္စည်းခင်တဲ့စိတ်မပေါ်ဘူးလားဒါဖြင့်ဒီမနောကြီးမှာဒကာဓမ္မတို့သံဃာမှာဖြင့်အလုံးအများဆုံးလို့မှတ်လိုက်စမ်းမနောကြီးမှာပါပါလိုက်အလုံးအများဆုံးလို့ဘုန်းကြီးဒကာဓမ္မတွေမှတ်စမ်းပါငင်းလိုက်လို့မောင်ကိုတို့မနောအလုံးကအများဆုံးမနောအလုံးကဒကာဓမ္မတို့မိမချင်းမဲ့နှစ်ခုကလည်းတင်ပြီးဒီကလာသားပဲလှဲလိုက်သမီးပဲလှဲလိုက်အယောင်းပဲလှဲလိုက်အဝယ်ပဲလှဲလိုက်ပြီးကိုယ်တဏ္ဍာမှာအယောင်းကလှဲလိုက်လို့အမျက်ဆုံးဘောလို့ဝန်တာတဲ့စိတ်ကလေးလည်းကြီးမှန်ဖို့ပေါ်လာတာအဝယ်ပဲလှဲလိုက်လို့ရှိရင်လည်းအဝယ်တက်သွားလို့ရှိရင်ဖြင့်အမျက်ဆုံးရမှာသော
ဝန်တာရဲ့စကလေးကြည်မမုံပေါ်ဘူးလားမှန်ပါဗျာအဲ့ဒါတွေးလုံးနဲ့လဲတာဖူသေးကိုဖြင့်မနောစိတ်လို့မှတ်လိုက်စမ်းပါမှန်ပါဗျာဒါဖြင့်မနှင်းစခမည်းတော်သန္တာနဲ့ဘုံရင်ကြီးမှန်ကိုလေးကောင်ဓမေစခမည်းတော်တွေးယူရတဲ့ဓမ္မယုံကိုလေးကောင်ပဋိစ္စဆွေမနောဝိညာဏမနောဝိညာဉ်စိတ်ဒီဝါခင်စိတ်မင်းစိတ်ပြင်နာစိတ်ဆိုရင်စိတ်ကြောင့်ကြစိတ်တို့သည်တပြုံကြီးပေါ်ရကုန်ပြီ။သူကပါမဆိုးဘူးလား။ခင်တဲ့စိတ်ပေါ်ရင်လည်းပေါ်ရမလား။ကြောင်ကြတဲ့စိတ်ပေါ်ရင်ဆိုးရင်လည်းစိတ်ပေါ်ရင်ပေါ်ပါဗျာ။အော်ဒီနေ့ကအကုန်ပေါ်နိုင်တဲ့နေရာပါလားဆိုတာကိုသဘောကျ။ဒါဖြင့်တရားဓမ္မတို့တဏ္ဍမှာမျက်လုံးနာနာကောင်းတရားကိုစိတ်မနှောတို့တွင်ဘ ᱹ ူဆိုးဆုံးပါလေ။မနှောဆိုးဆုံးဆိုတဲ့ရှင်းရှင်းလင်းလင်းမှတ်လိုက်စမ်းပါတရားဓမ္မတို့ပါအဆိုးဆုံးပါလေအိပ်ပြောင်းနေတာမြတ်အိပ်မပြောင်းလို့တာဘယ်သူပါလိမ့်မနှောရနေပြီဒီကလာအဝေးမှာရှိတဲ့သာသမီတွေပဲလှဲ့လိုက်ပြီးစမဖြစ်စိတ်မချလည်းမချစိတ်ကလေးကဒီကြားတဲ့ပေါ်ပေါ်လာဒါကအဝေးမှာရှိတဲ့သာသမီမြင်ရတာမဟုတ်ဘူးနော်ဒီကမှန်ကြီးနဲ့သူ့ဘက်ကိုလှဲ့လိုက်ပြီးစမဖြစ်သူ့အတွက်စွဲရင်လိုက်တယ်ကြောင်းကြလိုက်တယ်ဆိုတဲ့စိတ်ကလေးကဒီပန်းပေါ်မှာအရေးတခွဲပေါ်လာတယ်လို့မှတ်လိုက်စမ်းပါဒါကြောင့်ဘုရားကဥက္ကမောဧမနှင်းစပရိစ္ဆဓမ္မေစဝိသရိမနောဝိညာဏဆိုတာမြင်ရဘူးအဲ့တော့ခင်ဗျားတို့ဟောဒီမနောကြည်မှန်ဟာခင်ဗျားတို့မှာဘယ်နဲ့ဖြစ်နေကြုံလို့မေးပြရစီတော့နော်မနောကြည်မှန်လေခင်ဗျားတို့ကမလှဲ့တတ်တော့ဒါပဲလှဲ့လိုက်ရင်လေဒါပဲလှဲ့လိုက်ရင်ဆိုရင်ကြောင့်ကြတဲ့စိတ်ပေါ်လာဘူးဒါကသာဒါခင်ဗျားတို့မှန်ဝန်းထဲမှာရှိတယ်မှာသားကကိုလှဲ့လိုက်အိရာရဲအနေလှဲ့တာပါဆိုင်ရင်လည်းကလေးငွားနေလှဲ့လိုက်လှဲ့ပြင်းနေနေရလှဲ့သူကဖြင့်ဒီကြီးကချက်လုံးလို့ဒီပေါ်မှာသာရိဥသောအရိတ်ကိုခင်းလာတဲ့ခင်းတဲ့စိတ်ကလေးကပေါ်လာတိုင်းသူဘယ်အချိန်မှဆိုသူပေါ်နိုင်တဲ့စိတ်မှောင်တယ်လည်းပေါ်နိုင်တယ်အလင်းတယ်လည်းပေါ်နိုင်တယ်ဘောကိုဒီစိတ်ခန့်နေနေတော့ပေါ်နိုင်တဲ့စိတ်ဆိုတော့ဆိုးဆုံးစိတ်ဆိုတာကသဘောကျကောင်းပြီဒါဖြင့်ဒကာဓမ္မတို့ယနေ့ပြောကျင်တာကဒကာဓမ္မတွေကိုအမှန်တမ်းသိစေခြင်းနဲ့ဘုန်းကြီးစေတနာကဒီမှန်အလှဲ့မလွဲစီနဲ့ရှင်းမလားဒီမှန်ခင်ဗျားတို့ကအလှဲ့ကအမှန်တမ်းလွဲတယ်သားပဲလဲလိုက်ရင်သားခင်တဲ့စိတ်မပေါ်ဘူးလားသားပဲလဲလိုက်ရင်သားကဖြုံးပြီးထားလို့ရှင်သူ့မကြည်သေးဘူးဆိုတဲ့စိတ်ကောသမီးပဲလဲလိုက်ပြန်လို့ရှိရင်သမီးလေးရတော့လိမ္မာရေးချရှိပါရဲ့ဆိုပြီးပိုးခင်တဲ့စိတ်ကလေးကိုပေါ်လာဦးဟင်ခင်ဗျားတို့ကခင်တဲ့စိတ်ပေါ်လာတော့ငါဥပါဒါကံမလာပဲဘူးလားသားပဲလဲနေတာစိတ်မချလက်မချဖြစ်တော့ဒေါသတောကပရိဒေဝဒုက္ခဒေါမနတဥပါယတမလာပဲဘူးလားဒါမှမှန်ကြီးလွဲတာနဲ့မှန်ထောင်လွဲတာနဲ့ဥက္ကမောင်ကြီးပရိစ္ဆေသမုပ္ပါဒ်ဖွတ်ဖွတ်လာဘာလို့ထွက်လာပါလဲမနာကြည့်မှန်ကထောင်လွဲနေရေးမကြလားဘာများထောင်လွဲနေအဲ့တော့ခင်ဗျားတို့ကတဲခက်တာပဲမှန်ကိုမလှဲ့တင်တယ်ပဲလှဲ့လိုက်ပြီးဆုံးမဖြစ်ဘုန်းကြီးစိတ်မချဒါရီတော့အာယုံလို့စိတ်မချပြီးဆုံးမဖြစ်စိတ်မချတဲ့ဒေါသလေးဟာတခါတည်းဟာတယောက်သူအကြည့်မှန်မပေါ်လာဘူးလားပေါ်လာတဲ့စိတ်မချတာဆိုတာဒေါသဒေါကမလေးဘူးလားအဲ့တော့ဒေါသဒေါကပရိဒေဝဒုက္ခဒေါမနတာဥပါယတာသူနဲ့တွဲတဲ့အဝိဇ္ဇာသင်္ခါရတွေနောက်ကဥက္ကမမဆက်ပြီဘူးလားဆက်ပါဘူး။အဲမောင်တော်နိုင်တော့မောင်ကြီးတို့ဘယ်နဲ့ကြောင့်ဒီပရိစ္ဆေသမုပ္ပါဒ်ပေါ်လာပါလိမ့်မလို့လို့လက်ပယ်ရှာကြပါစို့ဒကာဓမ္မတို့နော်။မှန်အထောင်ရွေးလို့ဘယ်လိုမှကြမှန်အထောင်ရွေးလို့ဆိုတာကျင့်ရပါဘူး။ဩော်ဒါကြင်ခင်ဗျားတို့မှာမှန်ကခင်ဗျားတို့ကိုသံဃာပေးတဲ့ဘက်ကိုမှလှဲ့ပြီးမထောင်ပဲနဲ့ဆင်းရဲပြီးမဲ့ဘက်ကိုလှဲ့ပြီးထောင်မိတဲ့အတွက်ခင်ဗျားတို့ဖြင့်တန်တဲ့ခရီးတွေဖြစ်အောင်ပရိစ္ဆေသမုပ္ပါဒ်ကြီးတန်းလာတော့တယ်ဆိုတာဥက္ကမောင်ရိပ်မိပလားဘာလွဲလို့ပါလဲဩဒါဖြင့်တရားရမ်းပါလေထောင်လေးနဲ့ဘက်ကိုဒီမှန်ထောင်တာပေါ့ဗျာမထောင်တဲ့ဘက်ကိုမထောင်မှန်းနဲ့ဆိုတာဘုန်းကြီးကမေတ္တာရှင်းချပြီးပြောကြပါတယ်ဒီမှန်ထောင်ခြင်းလို့ရှိရင်ဖြင့်ဒကာရမတို့အခုမထောင်နေတဲ့ဘက်ကိုထောင်ကြရတဲ့အသားပဲထောင်လိုက်သမီးပဲထောင်လိုက်ပြည့်စည်ဘက်ကော
ဒါကကိုယ့်ဘယ်မြတ်ကိုထောင်ပြီးငံမြအိုဒီသားသမီးတွေနဲ့ခက်သေးရမှာမကိုယ့်ဘယ်မြတ်ကိုလက်ထောင်ပြလိုက်သေးတယ်မထောင်ဘူးလေဓမ္မကဩော်ဒီသားသမီးတွေကလည်းဒီအောင်မှလိမ္မာရေးကြပါလိမ္မာတဲ့ကောင်းကလည်းအသုံးမချမလိမ္မာတဲ့ကောင်တွေကဖြုံးမှအမနဲ့တူရမြန်မှန်နဲ့ထောင်ပြီးဒီကလည်းဓမ္မတွေကခွန်စင်တန်းမြနေလိုက်သေးတယ်ဆိုတာဒီဓာရီကခွန်စင်တန်းတာရေးပြီပါလားပန်းစင်တန်းလို့ဆိုတော့ဒီပြိဿသမုပ္ပါတန်းတာကိုဆိုတာယိမ့်နေဗလားဘာခွန်စင်တန်းဆိုတာဘာပါလဲပြိဿသမုပ္ပါတန်းတာကိုဆိုတော့ခင်ဗျားတို့ကအိတ်မပြောင်းတန်းမတွန်းလိုက်ဘယ်လိုတန်းအိတ်မပြောစမ်းမဝင်ယောဂါယသိကြပြအောင်တန်းတာဘလို့များဆိုသွားဟောတော့တယ်လင်းဆုံးဒကာရမတွေကြလာပြီဆမပြန်ဦးသေးတယ်လေဘက်ကိုကြီးပန်းနဲ့ထောင်းနေတာဒါလည်းဘာကြီးမင်္ဂထောင်တဲ့သူချေရလေးရလေးတွေမြင်နေမြင်နေတခါလေမြေကြီးလေးဒုက္ခဒုက္ခနဲ့ဒုက္ခပရိဒီဝဒုက္ခဒေါမနသာတွေမလာဘူးလားအဲ့တော့ဘယ်နဲ့ကြောင့်လာတာတုံးဥက္ကမောင်ကြီးမှန်တမ်းဝင်းနဲ့အိတ်မပြောဘူးနော်စားလို့ရောမရပါဘူးစားလို့လည်းမရပါဘူးအိတ်လိုရင်ပြောသွားရင်လည်းခလုတ်တိုက်သွားရင်ဘယ်နဲ့ကြောင့်ခလုတ်တိုက်မှန်ကတရားထောင်တဲ့သွားတဲ့ကောင်သွားမိသွားရသွားတာခလုတ်တိုက်ကုန်တာပေါ့ဒါပဲလေကြောင့်မကိုခလုတ်တဲ့ရတော့ဟိမှန်တောင်လွဲလို့ဆိုတာဒကာဓမ္မတွေရေးမိဗလားဥက္ကမောင်မှန်တောင်လွဲအိတ်မပြောဆိုတာရေးမိဗလားဒါပြန်ဒကာဓမ္မတို့မှန်တောင်လွဲတော့ပြိဿသမုပ္ပါမထွန်းနိုင်သုံးမျိုးပေါ်တယ်ဒီကသားလေးငယ်ငယ်ဩသူငယ်တော့သူ့တွေ့ဟာကစိတ်အေးရတဲ့နေရာတစ်ချက်မှန်ပါဘူးလို့နှခုပေါ်လက်တင်ပြီးတဲ့ကာလအဲ့ဒါပန်ကတော့သားပဲလေအဲ့ညီလာရဲ့အဲ့ညီလာပဲလေဒကာဓမ္မတွေဆိုတာပဲခုကလက်တန်ထားတာသားရှိတယ်မှန်ကပဲပဲလဲနေတော့သားပဲလဲနေတယ်ဒီကလေးကလည်းငငယ်ရဖြစ်နေတော့အပေါင်းကွန်လဲလွဲမှစိုးရိမ်လိုက်တာဆိုတော့တော့ကမလာဘူးလားရင်းနေကလားတော့ကလည်းပရိသေဝါရောညီလေးကတခါဘယ်မှမြေခွင်းနဲ့ထွက်လာမထွက်လာဘူးလားပရိသေဝါဒုက္ခရလဲအဲဒကာဓမ္မတွေကိုယ်ဤဒုက္ခကလည်းရောက်လာတာပဲစိတ်ဤဒုက္ခကရောသိပူပန္နာတွေကရောသိပူပန္နဲ့ဥပါယသတွေကလည်းလိုက်လာလိုက်လာတာလေဆိုမသိလို့ဖြစ်သောကြောင့်အဝိဇ္ဇာမပါဘူးလားဒါပြန်အဝိဇ္ဇာသိစီရသင်္ခါရဘက်ကိုခင်ဗျားတို့မှန်ထောင်လိုက်တာနဲ့ပဲဥက္ကမောင်ရေတဘဝကနှစ်ဘဝဆက်ပြီးဒုက္ခရောက်ဒီဘဝမှာမှန်ထောင်ရလို့ဒုက္ခရောက်တာတစ်မျိုးနောက်ဘုရားပြိဿသမုပ္ပါဆက်လိုက်လို့ဒုက္ခရောက်တာကဘယ်နှမျိုးပါလဲ။ဟောခင်ဗျားတို့ပဲထောင်တတ်ပါပဲဗျာ။ကိုယ့်ဟာကိုယ်ဒုက္ခရောက်။နားရသေးလားကိုယ်မှန်တဲ့ကိုထောင်လိုက်တာပဲလား။ဥစ္စာမောလွန်လာစီလား။မနောဓဝရနောတရားဓမ္မတို့မနောဓဝရမနောဓဝရသိဆိုတယ်။ဒါခင်ဗျားတို့မှန်ကတော့အထောင်သွဲလို့ဖြစ်တာရှိပါစီတော့တဲ့။ဘုရားသခင်ကိုရမကြီးမှန်ထောင်ပုံတော့သိကောင်းဘုရားရှင်ကိုရမေကြီးကတော့မနေ့မိုးလင်းလို့ရှင်ညံတော်ကိုမြတ်တဲ့လာထင်လာတယ်ဆိုတော့သူ့မှထောင်လိုက်တာထောင်လိုက်တော့ကျွတ်ထိုက်တဲ့ပုဂ္ဂိုလ်ဒီထဲမှာအရေးလာပေါ့မြောက်ကျွန်းကျွတ်ထိုက်တယ်ဆိုရင်မြောက်ကျွန်းကလူကိုဒီထဲမှာတွေကဟောဖို့ရတရားဒီထဲပေါ်လာတာမြောက်ကျွန်းကလူကအရေးလာထင်ပြီးသူ့ဘာဟောမှဆိုတော့မနှောဝင်ရင်စိတ်ဟာဥက္ကမောင်ပေါ်ဦးလားဟုတ်ပါဘူးဘာလို့အကြီးကြီးတယ်ဆိုတော့ဥစ္စာဒကာဓမ္မကအခုလေညောင်းကနေငားမငန်းနေရိုက်တဲ့မှန်ဆိုတာအဖြစ်သားပါအပြင်းရရှိပါသေးတယ်ဘုရားသခင်ကိုရမေကြီးကဒီမြတ်မတော်ကြီးချနေတဲ့ဟိုဘက်ကအာယုန်တွေတောင်းမှဒီဘက်လာထင်နိုင်တဲ့ချိန်ပြီးတဲ့ကာလဟောလို့သောတရားစိတ်ပေါ်အောင်ကြည်တဲ့မှန်ဆိုလို့ရှိရင်ဒကာရမတို့အမှန်ဖုတ်တန်တယ်ဆိုတော့ပေါ်လာဘူးလားအေးဒါကြောင့်ဘုရားသခင်ကိုရမေကြီးဟိုဘကဗိမာကြီးများမနေ့ဝိုးလင်းတဲ့အခါကျတော့မှန်ထောင်ကြည့်လိုက်တဲ့အခါဘကဗိမာကြီးကဒိဋ္ဌိဖြစ်နေတယ်နဲ့မောင်းထွန်းလိုက်ဒီဟောလေရအဲသူဒိဋ္ဌိဖြစ်နေပါဘလားငါတက်ဟောမှဟူမယ်ဆိုတဲ့စိတ်ကချက်ချင်းပေါ်တယ်။ကဲမြမကြီးနဲ့ဘလောက်ဝေးလို့အဲ့ဒါကြောင့်သူ့ကြည်ပန်ကြီးကဘလောက်ထိအောင်ဒီထဲမှာအရေးထင်နိုင်တယ်ဟိုဘကမြမရိတ်ထင်နိုင်တယ်ဆိုတော့ပေါ်ကြ။အဲ့တော့ဘုရားကလည်းဘုရားစွမ်းကလောက်ထောင်တာပေါ့ဗျာခင်ဗျားတို့လည်းစွမ်းကလောက်ထောင်ကြတာပေါ့။စွမ်းကလောက်ထောင်တော့ဒကာဓမ္မကြီးခင်ဗျားတို့ထောင်နေကြတော့ဟိုတော့ကဲတင်လို့ရညံပေါ်ပေါ်လာတယ်။ဒီမှာမြေကြီးကြာကြာပေါ်ပေါ်လာ။ဘဝံချဘူးလား။ဘုရားကတော့ဘာပေါ်လာလဲ။ကဲပြန်မို့ရညံပေါ်ပေါ်လာ။ဓမ္မတွေကတော့မြေကြီးကြာကြာပေါ်ပေါ်လာတယ်။မှန်ထောင်မှုရင်းကသိကွာနေ။ဒါတွေကရှိခ
ခင်ဗျားတို့ကအယူမှန်ရဖြစ်နေတယ်တရားဓမ္မတို့ကဘာဖြစ်နေလဲအယူမှန်ကဥက္ကမောအယူဗရာထုတ်တဲ့မှန်လေးတစ်ချက်ရပြီဆိုမဲ့လမ်းကသွားတဲ့လူတွေကသူကထောင်းထုံကြည့်ပြီးဒီပြုံးလာဦးလေမှန်လေးကြည့်ပြီးပြုံးလာသူနဲ့တော့ဘာဆိုင်တော့တို့ဆိုတော့သူကဒီမှန်လေးဟိုပြထောင်းဒီပြထောင်းဒီထဲကြည့်ပြီးသူကပြုံးလိုက်မဲ့လိုက်ဒီလိုပြမနေဘူးလားဘာဖြစ်လဲလို့ဆိုတော့အယူမှန်ရနေလို့ရင်းမိဗလားဘာဖြစ်နေလို့နော်ခင်ဗျားတို့ကလည်းဟိုဘက်လှဲ့ဓမ္မဒီဘက်လှဲ့တိုင်းပြေးကြတယ်ပဲလှဲ့ထောင်းလိုက်ဟိုတိတ္တာကမှရှိတဲ့စိတ်ငြိရွှေလေးကြည့်ပြီးပြုံးလိုက်မှန်ထောင်းကြည့်တာဟိုဗျရင်းမိဗလားအဲ့ဒါခင်ဗျားတို့ဘာရထားတာလဲမတရားဘုဒ္ဓဇနောအုံမတကောဆိုတာပေါ်သေးဘူးလားထောင်းမိတာလားထောင်းသားရမအတဲ့ကောင်ကလားဟိုဆောင်ထောင်းလိုက်ဒီဆောင်ထောင်းလိုက်ကဟိုဆောင်ထောင်းဒီဆောင်ထောင်းလို့ဘောရီအရမ်းမလားဟိုလူတို့မကြည်သေးဘူးအရင်တုန်းကလောက်ကြတာလေဆိုမြအမဆောင်မြထောင်းလိုက်သေးတယ်သူကမလာဘူးလားအဲ့လောက်ကြအောင်ခင်ဗျားတို့မှန်နေအယူမှန်ရဖြစ်နေတော့ကြောင့်အဲ့ဒီမှန်တစ်ချက်ကနေပြီးစိတ်ပေါ်လိုက်တယ်မင်းစာပရိစ္ဆာဓမေစာဝုစီမနောဉ္ဉံဆိုတဲ့မှန်ထဲမှာအရေးစိတ်တွေမပေါ်ဘူးလားအဲ့ဒီအရေးစိတ်တွေကပရိစ္ဆာသမုပ္ပါအောင်ထွန်းနိုင်မောင်းကိုဘယ်နှမျိုးထွန်းနိုင်လဲ3မျိုးထွန်းဒေါသရှိလိုက်ရင်ပြိဿလိုမျိုးပါ2မျိုးမလာဘူးလားတစ္ဆာလေးရှိတာလေးတွေအပေါင်းနဲ့ထောင်ကြည့်လိုက်တဲ့ခါကျတော့ဟောတာလေးတွေအကုရာလေးတွေပဲရေးရှိတာသာဖို့သမီးဖို့ဆိုပြီးကာလများဒေကဏိဓာလေးသူတို့ကိုအရင်တည်းပေးခဲ့ရမယ်ဆိုမြပြုံးမြန်နေတဲ့ကံပါဘူးလားဒါကလေးကျတော့သူတို့ကိစ္စရှိတယ်လက်ဖွဲ့ရလို့အမင်းကိုပဲခြေပြီးများကိုယ်ကလည်းဆိုသွားသေးတယ်ကိုယ်ကခြေပြီးပြောနေရသေးတာကရှိသေးရိပ်နေဗလားအဲ့တော့ကြောင်ခင်ဗျားတို့ဒီကားလို့ဆက်ရခြင်းမှန်တောင်တွဲနေတာပေါ်ကြပါဘာလဲဒါဖြင့်ဓမ္မတို့ဒီနေရာမှာပြိဿသမုပ္ပါဘယ်နှမျိုးလာလဲလောဘလာလို့ရှိရင်တဏှာဥပါဒံကဒေါသလာလို့ရှိရင်ဒေါသဒေါကပရိဒိဝဒုက္ခဒေါမနသာဝိဇ္ဇာကိုယ်တန်တန်မှာပေါ်နေတဲ့စိတ်မှာဘာစိတ်ပေါ်မှမသိဘူးဆိုပြီးကြုတ်ပြန်ဘယ်စိတ်ကဲလို့ကိုမပြောရပါဘူးဝေးနေတာပဲဆိုတဲ့ခါကောမရှိဘူးအဲဝေးနေတဲ့ခါကျတော့ဝိညာဉ်ပေါ်လာရှင်းမလားဝေးနေတဲ့ခါကျတော့ဝိညာဉ်ပေါ်တော့ဝိညာဉ်ဖြစ်เสียဟောတခါတော့ပြိဿသမုပ္ပါအစရာကောမစဘူးလားဟုတ်ပါဘူးဂိုင်းတရားမထွန်းလဲမောက်ကိုတို့ဒီနေရာကပြိဿသမုပ္ပါဘယ်နှမျိုးဖြစ်ပြီဘယ်နှမျိုးဆက်နိုင်ကြလို့ဘယ်နဲ့ကြောင့်3မျိုးဖြစ်ရဲ့3မျိုးဆက်ပါလိမ့်မလို့ဒီဥစ္စာလူကြီးတိတ်မှလာတဲ့မှန်ကြီးပါလားဒကာဓမ္မတို့ဘယ်ချိန်သာပါလိမ့်လူကြီးတိတ်မှလာတယ်ဟုတ်ကြရဲ့လားဘုန်းကြီးကရမ်းပြောနေတာလားမပြောတော့ဘောက်ကြီးလူကြီးတိတ်မှလာတာကြဒီမှန်ကရင်းမိဗလားလူကြီးတိတ်ငခုပေါ်လေတဲ့အေးရဘောစဉ်းစားသာလိုက်ခမုန်းကလည်းဝေးသွားနေတဲ့ချိန်ကြမှာဟိုးပြောက်တဲ့ထောင်းနေလိုက်တဲ့မှန်ကမပြောပါနဲ့တော့ရင်းမိဗလားဟိုဘက်လက်ထောင်းလိုက်အင်းဟိုဘက်နဲ့ထောင်းလဲစိတ်မအေးပါဘူးဒီဘက်လက်ထောင်းကန်းတော့စိတ်မချပါဘူးမလာဘူးလားအင်းတခါတည်းကျတော့သာသမီတွေအဆုံးနဲ့ဆိုတော့သူတို့အိတ်နေတာလေးတွေကြည့်ပြီးတခါလာအင်းကြည့်တော့အားကိုရအောင်ပါပဲဆိုပြီးဒီခါလာတွေးလုံးနဲ့မှန်တယ်မှများဝမ်းပြောင်းနေလိုက်တယ်များပါသေးမပါဘူးလားအဲ့ဒါပြိဿမျိုးကမတန်းဘူးလားဂိုင်းတာဖြင့်တခါရမတို့ဒီမှာထောင်းဝဲလို့ခင်များတို့တသံတရားလုံးပြိဿသမုပ္ပါဒ်နဘဝဆက်ခဲ့တယ်ဘယ်နဲ့ဆိုကြနဘဝဆက်ခဲ့တယ်ဘယ်နဲ့ရောက်ဆက်ကြပါလိမ့်တဲခင်ဗျားတို့ကလည်းဒီမှန်တော်ကရဲတာကိုတပည့်တော်တွေကမတိုးတော့နေတာဘူးဗျာဟာဘယ်နဲ့ကြောင့်မတိုးတော့မနေတတ်တာပြောစမ်းပါဦးငိုချင်လို့ရိတ်နေလားမတိုးတော့နေတတ်တာဘယ်နဲ့ရောက်ပါလိမ့်ဟိုအိတ်နေတဲ့တွေကရှူရှဲရှူရှဲနဲ့ထွက်တဲ့ဝင်တဲ့တွေအိတ်များတို့သူတို့အိတ်နိုင်တယ်ဘာမှမတွေ့တော့ဘူး။ဘောကောင်းမောင်နဲ့နေတဲ့လူအယူရနေကြရပြန်။ဘယ်နှဖြစ်ကြည့်ကြတော့ဘောကောင်းမောင်နဲ့လူတွေကမန္တန်ယူကဘယ်လိုဖြစ်နေလဲ။မမကမန္တကအိတ်နေတဲ့ဖြစ်စေကမန္တကမန္တအိတ်နေတဲ့ဖြစ်စေတယောက်တည်းပြန်လုံးတော့ပြီကိုယ့်ဟာကိုယ်မပိုင်မဲ့ပဲဖြစ်နေတဲ့လူကအိတ်တည်းနဲ့ကုနေမဲ့ရံဖြစ်နေသည်မဖြစ်ကြဘူးလား။သဘောပါကြလား။အမလေးဖြစ်မှဖြစ်ရတယ်ဒီအရမ်းမလေးဒါဘာဖြစ်တာတော့မေးရင်မနဲ့ဖြေကြပါမှန်တယ်လေမနှောချီမှန်ထောင်လေထောင်ရလို့ရှိရင်ခင်ဗျားတို့ဒီကလည်းကိုယ်ခန္ဓာကိုယ်ကြီးကဘာသစ္စာပါလိမ့်မလို့ထောင်မှန်းစမ်းပါလားဟောဒုက္ခသစ္စာသိတဲ့စိတ်ကလေးအလဲမှာပေါ်ခြင်းမနှောဉာဏ်စိတ်ကလေးဉာဏ်စိတ်ကလေးပေါ်လိမ့်မယ်နော်ဒီလိုတော့လှည့်ပြီးရလားမင်းတို့ပြကုသိုလ်ရမှာစိုးလို့လား
ဒီလိုကြရတယ်မလဲဘူးဆိုတော့အမှန်ကြောက်ကြကောင်းနေတယ်ဆိုတော့ပေါ်ကြပါလားဩတရားဓမ္မတို့ခင်ဗျားတို့ဝါသနာဇူးတွေရှိတယ်နော်ကဲရမဟုတ်ပါဘူးတရားဓမ္မတို့ပြစ်တင်တာသက်သက်ပါလို့မှတ်ပါဝါသနာဇူးရရှိနေတာဝေးဝါသနာဇူးထောင်ရမှာကမထောင်ဘူးဘယ်လိုကင်ကိုယ်တော်ကြီးကမှားကြတယ်တဲ့မင်းတို့မှန်ထောင်နေလို့ရှိရင်ထောင်ပါกว่าဆိုပြီးသစ္စာတန်ရုံမှာကျမ်းရင်စီကျမ်းလို့ရှင်ဖြင့်ဒိဋ္ဌိခန္ဓာကိုယ်ကြီးပဲဆက်ထောင်ပါတဲ့မနှောကြည့်ဘာသစ္စာတုံးလို့တွေးလို့မထောင်လိုက်သမ်းပါထောင်လိုက်တော့ဘာသစ္စာလို့ပြောလိုက်မထင်ဘူးဒုက္ခသစ္စာလို့ပြောတော့ဒုက္ခသစ္စာလို့ပြောတော့ကျွတ်တော့ဒုက္ခသစ္စာလို့သိလိုက်ပြီနဲ့ပြင်တယ်လာမဲ့ပရိစ္ဆာသမုပ္ပါသုံးခုသလုံးအကုန်ပြပြခုလားဒုက္ခသစ္စာသိတဲ့စိတ်ကလေးတကယ်ဖြတ်ဆုံးမဲ့ခင်ပြီးပေါ်လာအနာဘက်လက်ထောင်လိုက်တဲ့အခါကျတော့မဲ့ခင်ငါးပါးပေါ်လာဘူးလားအနာဝဲလက်ထောင်တော့ဘာပေါ်လဲကျန်ခြင်းဒါကိုကျန်ရပါတဲ့ကမ္မဝိတက်ပြောကြရဝိတက်ဝိညာဝိတက်တည်တော့ဖြင့်အဲ့ဒီပဲဖြစ်လာတဲ့ဝိတက်ဖြစ်လာတဲ့ဘက်ကိုတော့လှည့်မထောင်လိုက်ပါနဲ့ပေါ်ကြလားဒါခွန်ကြီးကဒကာဓမ္မတွေနားလည်မှုရှိအောင်လို့ပြောတာပါတဲ့ဘုရားကကျန်စီခြင်းလို့ရှိရင်ဤကံနာကြီးဘာသစ္စာတုံးလို့ဟောတွန်းလိုက်လို့မောင်ကိုတို့ကျန်ရပါကျန်လိုက်တော့ခင်ဗျားတို့ကတရားရလည်းနာပြီးသားဖြစ်နေတယ်ဖြစ်ဖြစ်ဒီကတူပြီးသားဖြစ်နေတော့ဘာလို့သာလို့ခေါ်လာမယ်ထင်လားဟောမဲ့ကင်ပေါ်လာအကြံကောင်းတော့မဲ့ကင်ပေါ်ဟုတ်လားအကြံကောင်းတော့မဲ့ကင်ပေါ်ပါအကြံဆိုးတော့ပရိစ္ဆာသမုပ္ပါပေါ်တယ်ရှင်းမလားပရိစ္ဆာသမုပ္ပါအစပေါ်အောင်လာဘူးလားဟုတ်ပါဘူးဒါပြန်အကြံကောင်းတော့ဘာပေါ်တော့မဲ့ကင်ပေါ်ပါအဲအကြံကောင်းတစ်ချက်ဆိုတာကမှတ်ပြီးတော့မဲ့ကင်လာမှတ်ပြီးတော့ဒါနိဗ္ဗာန်ရောက်မှာပဲအကြံဆုံးလို့ရှိရင်ပင်ခင်ဗျားတို့ဒီကားလို့ရှင်မယ်တသံတရားလုံးဒုက္ခဆက်ကြီးလဲကြပြီတော့ဒါဖြင့်ဒကာဓမ္မတွေကျွတ်တို့ဘာမှဘာမှအပြစ်မရှိဘူးလို့မထင်မှန်နဲ့တဲ့ဒီမှန်တစ်ချက်ရဒါလို့မှန်ထောင်လိုက်လို့မဟုတ်တဲ့ဘက်ကထောင်လိုက်လို့ရှိရင်မြေကြီးကြမယ်စိတ်ကူတယောက်တည်းအယူထပြီးပြုံးမယ်လို့စိတ်ကူဘာမှမှန်ကြည့်ရပြီးအဝိဇ္ဇာဖြစ်မယ်လို့ဆိုတော့ပေါ်တော့မှာပဲဆိုတော့သေချာမှတ်ပြီတော့ဒါဘာလဲလို့ပါလိမ့်ဒကာဓမ္မတွေအဲ့ဒါကြောင့်ဘုန်းကြီးတွေတဲ့ဥက္ကမောင်အလွန်ရှင်းအောင်ပြောနေတယ်ဆိုတာမှတ်ပါနော်။ကာယိသာဒီမင်းသာပြိဿဓမေသာဝိဇ္ဇာမနောဝိညာဏဆိုတာမနောဝိညာဉ်ဆိုတာအမှန်တန်ကျဲ။မနောဝိညာဏကဆိုတာကအမှန်တမ်းများတဲ့တရားတွေ။ကဲဒကာဓမ္မတို့ဘုရားခင်ကိုယ်တော်ကြီးကမှန်တောင်ရင်ပဲပဲလက်ထောင်ရအောင်လို့။မိမိခန္ဓာကဘာသစ္စာပါလိမ့်မလို့လက်ထောင်။အဲဒုက္ခကိစ္စဆိုတော့ဒုက္ခသစ္စာဆိုတာကခန္ဓာကဒုက္ခသစ္စာသိလုံးလေးကမဲ့ကတည်းခန္ဓာကအဲခန္ဓာဒီကနေမနောကြီးလေဒီခန္ဓာပဲလက်ဒါပါပါလိမ့်မလို့မနောရဝေဇန်နဲ့ဘဝင်ကြီးပေါ်မှန်တယ်လေမနောရဝေဇန်နဲ့ဆင်ញင်လိုက်တဲ့အခါကျတော့အော်ဒုက္ခသစ္စာပါလားလို့သိလုံးလေးမဲ့ကင်ပေါ်လာပေါ်ဘူးလားဘာပေါ်ကြလားမဲ့ကင်ပေါ်ပါ gain ဒကာဓမ္မတို့ကျန်ရင်ဒီကဖြင့်ဒီကရှိမှန်တော်မလို့ပဲနဲ့ခန္ဓာပေါ်ထောင်ကြည့်ပါတပည့်ကြားစိတ်ကလေးတစ်ခုပေါ်လာလို့ရှင်ဒီခုနကပေါ်လာတဲ့စိတ်ကလေးကဘာရောပါလိမ့်မလို့ထောင်ကြည့်လိုက်ခုနကပေါ်လာတဲ့စိတ်ကလေးကဘာရောပါလိမ့်မလို့ထောင်ကြည့်တဲ့အခါကျဟာအနိစ္စလေးပါလားဆိုတဲ့စိတ်ကလေးပေါ်လာပြီးမဲ့ကင်ပေါ်ဘူးလားပေါ်ပါပါဒုက္ခလေးပါလားလို့ဆိုတဲ့မဲ့ကင်ကဒုက္ခသိတဲ့မဲ့ကင်ကောပေါ်ပါပါဒုက္ခသစ္စာသိတဲ့မဲ့ကင်တွေကောပေါ်ပါပါအဲ့ဒါဒီလိုပေါ်အောင်ထောင်နိုင်ပြန်လို့ရှင်တော့လေမဲ့ကင်ကြီးပေါ်နေဒါကြောင့်နိဗ္ဗာန်ရသွားတဲ့ပုဂ္ဂိုလ်များမှာမောင်တွန်းလိုက်မောင်ကိုယ်တို့ဥက္ကမောင်တို့ရိပ်မရောက်တော့ဘူး။မှန်ထောင်တဲ့သွားတာ။ရှင်းကြပါ။ဘာတဲ့သွား။ဩကျတဲ့ခင်ဗျားတို့ကလည်းအယူမှန်ရဖြစ်နေလို့ပြုံးတလဲမဲ့တခုဖြစ်နေတာကိုရိပ်နေလား။ကျတို့ကလည်းဘာရတာလဲ။ယုံတာတလဲမဲ့တာတခုဟုတ်လား။မောင်းနေတာကတရားဆိုတခါတည်းများအိုးဘာဖြစ်နေမှန်းသူမျက်နှာလေးကြည့်ရကြည့်လို့ကိုဖြစ်เสียမှာပါတဲ့ခါရှိသေးတယ်မရှိဘူးလားမှန်ယူနေချက်သေးတယ်ကာလမကြမ်းမ်းမစည်းတာဖြစ်နေတော့မှန်တောင်ကလွဲနေတော့အဝိဇ္ဇာကြီးဖြစ်နေတာဟုတ်အဝိဇ္ဇာစိတ်ပေါ်နေတယ်ဆိုတာသဘောကျအဲ့ဒါတကယ်ရမလေးအိယာတွေကနေပြီးတေဦးနှုတ်ဆက်တာတော့မကောင်းပါဘူးသဘောကျရလားအိယာတွေကနေပြီးကျေဦးနှိမ့်ဆက်တာကတော့မကောင်းပါဘူးတရားဓမ္မတို့ကိုယ်တိုင်တွားရတာကတော်သေးတယ်မယ်ရုပ်တွေလာခဲ့ပါမယ်ဆိုတော့တွားကတော်ဆိုးတယ်ဥက္ကမောအဲ့ရတဲ့ကနေတယ်ဦးနှုတ်ဆက်တာမလုပ်နိုင်တော့မှန်ပါပါဗျာမှန်တော်လဲဖြစ်တာမှန်ပါပါဘယ်နဲ့ဆိုကြမှန်ပါပါမှန်တော်လဲအဲ့ရတဲ့ကနေဘာနှုတ်ဆက်မိ
ဒေဝဆိုရင်နှုတ်ဆက်ကောင်းတာမဟုတ်ဘူးဝေယောင်ပြေးရတာဒေဝနဲ့ဝေယောင်ပြေးရတာဘယ်လေးပါးနဲ့ဝေယောင်ပြေးရတာဒကာဓမ္မတွေမဟုတ်ဘူးလားအဲ့တော့ဒီနေ့မနောကြည်ကိုပြိဿသမုပ္ပါဒ်ဆက်ပြရသဖြင့်အကျယ်ဆုံးပြိဿသမုပ္ပါဒ်ဖဲဆိုတာမတတ်နိုင်တော့မောင်ကိုတို့ပေါ်ကြလိုက်သူကဘယ်မျိုးလာနိုင်လဲကိုမျိုးလာနိုင်တယ်ဘာမှကြောင့်ကိုမျိုးလာပါလိမ့်မလို့တခါတည်းတို့မင်းမဲကိုမျိုးရွှေတို့မင်းမဲဦးဇိုင်းတို့မင်းမဲမောင်များတို့မင်းမဲဆိုဘယ်နဲ့ဖြေကြမင်းတို့ကလည်းဒီမန်လေးတစ်ချက်နဲ့ဟုတ်ဖရာဟောတော်မူတဲ့အတိုင်းဖရာပြောတော်မူခန္ဓာပဲလှည့်ထောင်ပါကွာဘယ်နဲ့မှာပါလဲဟုတ်ခန္ဓာပဲလှည့်ထောင်ပါဟုတ်ခန္ဓာပဲလှည့်ထောင်လိုက်တဲ့အခါကျတော့ဒကာဓမ္မတွေအတုကရိပ်ကြည့်ရင်လည်းအတုကသိတဲ့ဉာဏ်ရင်လည်းပေါ်လာပြီဘယ်ပဲလှည့်ထောင်လိုက်လို့ဒကာကိုယ်ခန္ဓာထဲမှာစိတ်ဆိုတော့ဝိညာဉ်နဲ့ခန္ဓာပဲလှည့်ထောင်လိုက်ပြန်တော့လည်းအရင်ချုပ်သွားတဲ့စိတ်ကလေးအရင်စိတ်ကလေးကဘာပါလိမ့်မလို့တွေးကြည့်သမလားပါပါလေးကအာယဉ်ကျေးလေးကအိဋ္ဌာလို့သိတယ်ညံမင်းပေါ်လာဘူးလားအဲ့ဒါမှန်တောင်တဲ့ပြန်တော့ခန္ဓာတော့လှည့်လေထောင်ဘုရားကရတာလေရှိမရှိလေလှည့်ထောင်ကြည့်စမ်းရှိသေးရဲ့မရှိတဲ့အခါကျတော့မှန်တောင်ကတဲ့ပြီးတကလားသွားတော့ဘုန်းကြီးတို့ဒကာရမတွေမှာမဲ့ကြည့်ပေါ်နေသဘောကျပါရင်ပေါ်မဲ့ညံလေးကြီးပေါ်နေတယ်ဆိုတာကျေနပ်ပလားဒါပြန်ဘုရားခင်ကိုရမေကြီးကသစ္စာတန်ရုပ်မှာဟောတဲ့အတိုင်းဟေးကြံစီတွေ့တော့ခြင်းလို့ရှိရင်ခန္ဓာပေါ်မှာကြံစီတွေ့တော့ပါအခုပေါ်လာတဲ့ကဘာပါလိမ့်မလို့ဒုက္ခသစ္စာပဲလားသမုဒိယသစ္စာပဲလားသမုဒိယသစ္စာသမုဒိယသစ္စာမှန်ပြီပြန်လို့ရှိရင်လည်းမဂ္ဂသစ္စာပေါ်လာပါဘုရားနိရောဓသစ္စာနိရောဓသစ္စာလို့ပြန်ပြန်ရင်ရောရှင်းညာဒုက္ခသစ္စာလေးကိုဒုက္ခသစ္စာလေးပါလားလို့ပြန်ပြန်ရင်ရောအဲ့တော့မှန်လဲကြံလို့ရှိရင်ဘယ်ဘက်လှည့်ကြမယ်ခန္ဓာ၅ပါးပဲလှည့်လိုက်ရှင်းမလားဘယ်ဘက်လှည့်ကြမလဲအဲနောက်သင်ရဒီနေ့ပြန်တဲ့အခါကျတော့အိတ်ကြတော့အိတ်ကြလိမ့်မယ်နော်အိတ်ကြတဲ့အခါကျတော့ငါဘုရားလက်တင်ကောင်းမောကောင်းကြသည်နဲ့ပြင်တယ်ဆရာဘုန်းကြီးကမှားတယ်ဘုရားကမှားတယ်ဘယ်ဘက်မှမလှည့်ရတယ်ရှင်းမလားလှည့်ကြံလို့ရှိရင်ခန္ဓာ၅ပါးပဲကိုလှည့်ပါတယ်ဒီပြန်မဲ့လဲလို့ရှိရင်ပြိဿသမုပ္ပါဒ်ထွက်လာပြီဒီဘက်လဲလာလို့ရှိရင်မဲ့ထွက်လာတာပဲခန္ဓာဘက်လဲရင်ဒီပြန်တခြားဘက်လဲလဲရင်ပြိဿသမုပ္ပါဒ်ထွက်လာလိမ့်မယ်ပြိဿသမုပ္ပါဒ်ဆိုလို့ရှိရင်ဒကာဓမ္မတွေကခင်ဗျားတို့ရာပြီးသားပဲဒုက္ခခန္ဓာသာသမုဒိယဟောတိရှင်းလားရှင်းခန္ဓာဘက်လဲလိုက်လို့ရှိရင်ဒုက္ခခန္ဓာသာနိရောဓဟောတိပေချာမဗတိနှလုံးမှာအနန္ရေးကြီးနေဦးကမောင်ခန္ဓာဘက်လှည့်လိုက်တဲ့အခါကျတော့ဗါလေမက်ပေါ်လာတယ်မက်ပေါ်လာတဲ့ဒုက္ခခန္ဓာကရှင်းမလားကဲသားတွေဒီမိတွေဆွေတွေမျိုးတွေပစ္စည်းတွေပဲချူတွေမျိုးတွေပဲအယောင်းဝယ်တွေပဲလှည့်လိုက်တဲ့အခါကျတော့ဘာတွေပေါ်လာဒုက္ခခန္ဓာသမုဒိယဟောဒီဒုက္ခစုကြီးပေါ်လာတယ်ရှင်းမလားကိုယ်ခန္ဓာဘက်ကိုဆရာဘုန်းကြီးဟောတဲ့သင်္ခယဟောမူတဲ့သင်လှည့်လိုက်တဲ့အခါကျတော့မပေါ်လာလို့မပေါ်လာလို့မဲ့ဆိုတဲ့ဒုက္ခဖြတ်တယ်ရိမ့်မိကြဩော်ဒါဖြင့်နိဗ္ဗာန်ရောက်ကြောင်းဒီမှန်ပေါ်မှာမင်းနေပါလားတရားဓမ္မလို့မှန်နေတဲ့ဖို့ပေါ်မှာမင်းနေတယ်ဒီနေ့ဒေချာထူးထူးခြားခြားမှတ်ပါမောင်းလုံးလိုက်မောင်းကိုတို့နော်နိဗ္ဗာန်ရောက်ကြောင်းဟာမှန်နေတဲ့ဖို့ပေါ်မှာရေးကြည့်စို့တဘောကြလားနိဗ္ဗာန်ရောက်ကြမှာမှန်ရတဲ့ဖို့အရေးကြီးတယ်သာနာသမီးနဲ့ပြည်ရှင်နဲ့ဆွေနဲ့မျိုးဘက်ကိုလှည့်လိုက်မယ်တရားဓမ္မတို့ပါဠိရစံဩလဲလားလဲကြီးမယုံလို့ရှိရင်လဲကြီးခင်ဗျားတို့ဒုက္ခခန္ဓာကဒုက္ခအစုသမှုရောဖြစ်ခြင်းဒီဟောတိဖြစ်ဒုက္ခအစုဖြစ်ခြင်းပဲတဘောကြလားကဲဒုက္ခခန္ဓာဘက်ကိုတခါတဲ့ဝေဒနာခန္ဓာဘက်လှည့်လိုက်လဲလိုက်ဝိညာဉ်ရဲ့ခန္ဓာဆိုတဲ့စိတ်ဖြင့်လဲလိုက်လဲလိုက်ရုပ်ဖြင့်လဲလိုက်လဲလိုက်ကိုမြတ်ရွှေတို့ဘာပေါ်မယ်ထင်လို့ဘယ်နဲ့ကြောင့်ဒုက္ခခန္ဓာကဏိယောဓဖြစ်သွားပါလိမ့်မဲ့ပေါ်လို့ဟောခန္ဓာပဲလဲလိုက်ရင်မဲ့ပေါ်တယ်သဘောကျသာယံဒီစီပါရေခံလဲလိုက်လို့ရှိရင်ပရိစ္ဆေသမုပ္ပါဒ်ပေါ်သောကြောင့်ဒုက္ခခန္ဓာသသမှုရောဟောဒီရှင်းရလားရှင်းပါတခါကလေးများခင်ဗျားတို့အိတ်မပြောတာ
အိမ်မပြောတာကဒုက္ခအစလို့ရအပေသွားမှာကဒုက္ခဆုံးအိမ်မပြောတာပြိဿသမောပေါ်လာလို့ရှင်းမလားဒုက္ခဓမ္မနာတာရင်ပေါ်လာဘူးလားအဲ့ဒါကဒုက္ခကံတာမဖြစ်သေးဘူးလားအဲ့ဒုက္ခကံတာသမုဒိယဟောတိဆိုတာမသေးကြဘူးလားအဲ့ဒါမကန်းနိုင်တော့ပါကိုတို့ဘာဖြစ်သွားတာတုံးဘာလွဲတာတုံးကဲခတ်ကြစမ်းမနှော့ကြည့်မှန်တော်လွဲလိုက်ဥက္ကမောင်းမနောကြည်မှန်တော်ဝဲလဲလေရှိလို့ရှိရင်ဖြင့်ညည်းရကြတဲ့ပရိစ္ဆေသမုပ္ပါဒ်တော်၎င်းဟုတ်လားမှန်ပါပါမတရားသဖြင့်အယူပြုံပြုံတဲ့ပရိစ္ဆေသမုပ္ပါဒ်အစတော်၎င်းမှန်လို့ရတဲ့အဝိဇ္ဇာပရိစ္ဆေသမုပ္ပါဒ်အစတော်၎င်းပေါ်ပါဒီပရိစ္ဆေသမုပ္ပါဒ်သုံးခုတစ်ခုပေါ်ပါပေါ်လိုက်လို့ရှိရင်ဒကာဓမ္မတို့ဩမှန်ထောင်ဝဲတဲ့အတွက်ဒုက္ခကံတာသမုဒိယဟောတိဒုက္ခကံတာဒုက္ခဆိုသမုဒိယကိုယ်ပိုင်ဖြစ်ခြင်းသည်ဟောတိဖြစ်သမုဒိယဆိုတာကိုယ်ပိုင်ဖြစ်တာရင်းနေရလားဒုက္ခရှိရှိကိုယ်ပိုင်ဖြစ်တာတော့ကြာဒကာဓမ္မတို့ဒုက္ခရှိရှိကိုယ်ပိုင်ဖြစ်တဲ့လက်ပဲအရင်ကြကြရှာလိုက်စမ်းဘုရုကြောင့်တို့ခင်ဗျားတို့ကကိုယ်ယဉ်ထုတာတော့သူများနာတာတော့ဟုတ်တယ်မဟုတ်ဘူးကိုယ်ယဉ်ထုတာသူများနာလားဘုရုနာဒီနေ့မှန်ကောင်းလဲဘုရုနာမယ်ခင်ဗျာအဲ့ဒါကိုယ်ကိုယ်ယဉ်ထုတဲ့ပုဂ္ဂိုလ်ဘုရားများခင်ဗျားတို့သနာလေးတော့မိုက်လို့ထုတာကိုဗျမိုက်လို့ထုတဲ့ဘုရားသနာလေးဒီမှာတို့ကသူအိပ်ရတယ်များမြေကြီးကြပြီးဒီကလာနေသာသမီတွေကလည်းရှူးရှဲနေအိပ်နေကြခမန်းတွေတွေကလည်းအိပ်နေကြအမေလို့တဲ့ပုဂ္ဂိုလ်အဆွေးနိုင်ကြီးဆွေးနေတဲ့အချိန်မှာဘုရားများလာသနာလေးဘာသူကသူရေးထားနေတာဘုရားသနာကြီးရှိတော့ဗျရေးပြီးမလားသူကသူပါပြန်လာတော့အေးဒါကြောင့်ဘုသူရှင်ယူဆိုတာပေါ်ပါလားမင်းလည်းကြောင့်ဘုသူရှင်ယူပါလေမတော်လို့ငဲတဲ့ခါကျတော့ယူမကောင်းတဲ့မှန်ရထားလို့ရှင်းကြပါလားဘာရထားလို့အယူမှန်ရထားလို့ထောင်မြင်တဲ့ပဲလက်ထောင်လိုက်တဲ့အတွက်သူကမြေကြီးကျင်လို့ရှင်ဆိုရင်ရပဲထောင်လိုက်တာပဲသဘောကျလားယူမြင်လို့ရှင်ပြန်ခုနကအခုစီရပဲကထောင်လိုက်တာပဲယူမြင်ရင်ဥပဒေမီတွေအတုံးယုံနဲ့ပြည်ရန်ရှိဘူးတခါတည်းကကိုယ့်အကူများပြုံးနေသေးတယောက်တည်းမှာဖွာရရူရီလို့လည်းမသိဘူးအနိစ္စတွေလည်းမသိရလားဒုက္ခသစ္စာတွေရဲ့လို့ဘုရားရှင်ကဒုက္ခသစ္စာတွေမှမကိုဘူးမဟုတ်ကြလားအဲ့ဒါတွေဒုက္ခသစ္စာတွေများကြည့်ပြီးတခါလာသူကပြုံးနေစိတ်များပေါ်နေအဲ့ရတဲ့မှာဒါကြည့်ပြီးပေါ်နေတာပါလားဒုက္ခကိစ္စဒုက္ခကိစ္စလည်းသိပြီးပြုံးတာလားအာဟုရမယ်လို့ထင်မှတ်ပြီးပြုံးတာလားဒါဖြင့်ယူမယူကဲခတ်ကြဆုံးဒုက္ခကိစ္စကိုဒုက္ခကိစ္စလို့ထင်လို့ရှိရင်ဖြင့်မဲ့ခင်ပေါ်ရမှာသူဒနာပေါ်နေတယ်ဒနာမာနပေါ်ဘူးလားပေါ်ပါဘူးအဲ့ဒါဘာဖြစ်လဲလို့ဆိုတော့အယူမှန်ရတာလို့တရားဓမ္မတို့ပေါ်ခြင်းညာပေါ်နေတာရှင်းရလားဒါဖြင့်ဘုန်းကြီးမှားတဲ့အလုံးကိုသိသေးသေးတိမ်တိမ်အိပ်ပဲလို့မမှတ်ခဲနဲ့ဩအိပ်ရဝင်လို့ရှင်မှန်တယ်မလို့ရည်နေတယောက်ဝဲနေရင်မှန်ဟာတယောက်ချင်းနေမှာဟိုထုံဒီထုံညရင်းပြီလားတယောက်ချင်းနေမှာဘယ်နဲ့နေတော့ဟိုထုံဒီထုံဆိုတော့ရှင်လုံးများတဲ့လူကြံလုံးများတဲ့လူစိုးရင်လုံးများတဲ့လူပါဥက္ကမောအဲ့ဒါအယူပဲဆိုတာမှတ်ပြီးတော့ပါပါဗျာ။ဒါတွေကလည်းတော်တော်မီးတွေလည်းငင်းငင်းအိမ်ကခမမကလည်းတော့မချခိုက်တဲ့ဖြစ်ချင်းဆိုတော့ဘောဗျာ။မပွားဘူးလား။ဒါကြီးတော်ကြီးသားကြီးတရားဓမ္မတို့အင်းမိမရဲ့လည်းဒီကောင်ကတော့ဥတံပဲထမ်းဆိုတော့သူကလည်းထမ်းကုန်မရခက်လိုက်တဲ့ဖြစ်ချင်း။ဘာဖြစ်တာရံဒါ။မိမပဲလည်းသူထွန်းထောင်းလိုက်တာ။ထွန်းထောင်းတော့သူကအကုသိုလ်။အကုသိုလ်ရမရတော့သူစိတ်ထဲဘာဖြစ်တယ်။ဘောမနာကဖြစ်ဒေါနကံဖြစ်ဘူးလားအဲ့ဒါကိုအားကိုးရမယ်ငခုကခန္ဓာ၅ပါးဒကာဓမ္မတို့ကာဏသစ်ပင်လို့ဘုရားကဟောခန္ဓာ၅ပါးကာဏသစ်ပင်ကြီးမှတ်ထားသမှာကာဏသစ်ပင်ဆိုတာရေတိုက်ချတာလို့အမြင့်တွေဘာမှမရှိတော့ဘူးတွေ့ထားတာကသစ်ပင်ကိုကဥက္ကမေရေထဲကိုက်နေမဆွဲခင်ကပြုတ်ချင်းပြန်အဲခန္ဓာ၅ပါးဘာနဲ့တူလဲကာဏသစ်ပင်နဲ့တူတယ်အဲ့ဒီကံနာတဲ့ပင်ကိုတကယ်အားကိုးရမသားအားကိုးရမသမီးအားကိုးရမယ်ဆိုတော့ခန္ဓာတွေအားကိုးလိုက်တဲ့အတွက်ဒါတွေကအနိစ္စတွေမျိုးထော်တော်ကံကံတွေကမလာဘူးလားလာတဲ့အခါကျတော့ဒီလိုဖြစ်နေမှမဖြစ်ဘူးတရားဓမ္မတွေကတွေးလို့မရနဲ့ပေါ့လေဗျာဘယ်လိုများတွေးကြပါလိမ့်ဟိုဒီလိုဖြစ်နေမှမဖြစ်မဲ့ဒီလိုဖြစ်မှန်တယ်ကောခင်ဗျားတို့ကမတွေးရလို့ရင်းနေကြလား
အခုဒူနေတာဒီဒကာရမတွေဘောမလို့ဒူဒူနေကြတယ်ရိပ်မြူလားတယောက်တည်းနေရင်ခွဲပြန်မရှိဘူးနေအောင်နေပြီးတော့ဒါပြန်ခင်ဗျားတို့ဒီတယောက်တည်းနေရင်ဘယ်လိုဖြစ်မှာစိုးလို့နေအောင်နေမိတာတုံးလို့မေးလို့ရှိရင်အဖြေပဲနဲ့ထွက်ကြတယောက်တည်းနေရင်ခွဲပြန်မရှိမှာစိုးလို့ရိပ်မြူလားတယောက်တည်းနေရင်ဒါကြောင့်ခွဲရရှာရတယ်ဆိုတဲ့ကကအဖြစ်မှန်မှဟုတ်ကြလားမှန်ပါဘူး။ဟောခွဲရင်းရလားဒီတော့ခဲနေရင်မတွေ့နဲ့ခွဲမလို့ခွဲရမရှိတာနေရကြရရောတို့တော်လည်းဒကာရမတွေကတယောက်တည်းနေလို့ရှိရင်မဖြစ်သေးပါဘူးမျက်ရည်ကြရရှာနေရောမယ်သဘောကျတယောက်တယောက်လူမကြိုက်နေရမှာမဟုတ်လားဒီလိုပြောတယ်မျက်ရည်ကြမှာပဲရှင်တော့လူမကြိုက်ရင်ဟောအဲ့ဒီတော်မှတောင်းမြေရေဒီအလကားဖြစ်ကုန်ရောမဲရင်းမိပလားဘုရားမောင်ကိုကိုလေးဟုတ်ကဲ့လားဒကာရမတွေတော့ပါကြတယ်အဲ့ဒါငခုကိုကမှန်တစ်ချက်အထောင်လွှဲလိုက်တဲ့ဥစ္စာဒီရောက်ကြဆိုလို့ရှိရင်ဖြင်းခမောင်မရှိမှာပဲစီးတယ်ရေဆယ်တယ်ရင်းဆိုပြီးမှန်ထောင်ချလိုက်တာပြီးပါရောလားဗျာဒကာလေးငိုကြီးရလားမရဘူးလေရငခုကငိုရဲ့ကြီးရလားဒီကသူတို့ကလည်းလေမင်းဘာများကြည့်ငိုနေတာတော့မေးရမကူပဲနဲ့ဖြေမလို့ဘာမှသူဖြေစရာမရှိဘူးမို့လားနောက်ကြတော့ဖြေစရာမရှိမှဆိုတော့လည်းဖြေစရာရှာရခုတော့မေးလေးကမရဘူးလေရအဲ့လောက်ကြအောင်အဲ့ဒါဘယ်ကစခဲ့တာတုံးဆိုတော့ရေးမိကြမှန်တယ်လဲကစတယ်ဘောကြပါလားဒကာဓမ္မတွေဘယ်ကစလဲအဲမှန်တယ်လဲကစတော့ငူတဲ့ပြိဿမဟုတ်ပါဘူးဒါသဘောကျပထမတော့ပြုံးတဲ့ပရိစ္ဆေသမုပ္ပါဒ်တန်းပထမတော့ဗာတန်းနောက်ကြတော့နောက်ကြတော့မှိုင်းလူရှာတဲ့ပရိစ္ဆေသမုပ္ပါဒ်တန်းသေးတယ်တကွေတကာရဇက်ကြီးလို့ဖြစ်နေပါပေါ့လားအဆက်ရှိနေဘောင်ကိုမလာရဘူးလားအဲ့တော့ပရိစ္ဆေသမုပ္ပါဒ်ဘယ်နည်းတန်းအဲ့ဒါဘာဖြစ်လို့ပါလဲကဲဒီကရှိဆက်လွယ်အောင်မယ်ဆိုဒီသုံးမျိုးကိုပဲရအောင်ပါပဲဒီကရှိဆက်လွယ်အောင်မယ်ဆိုရင်ကဲဒါဖြင့်ဒကာရမတို့ခမားတို့ကုသဇင်ကယူမယူရလားလို့ဆိုတာကရိပ်မိယူတာကဒကာရမတို့ခွန်ကြီးကပြောတာလားခမားတို့မှန်ထောင်တာကငုံမဲ့ပဲထောင်လိုက်တာယူလို့လားမယူလို့လားယူတာခမားတို့ကဘုရားရှိခိုးများသွားပြီးချုပ်ဘယ်ကမှမစိုးအံဝေတော့ဟောင်းအန္တရာယ်ကင်းရပါလိမ့်ဖေရမှန်ပြန်ထောင်လိုက်တာငုံမဲ့ကြီးထောင်နေအန္တရာယ်တော့ကင်းရပါလိမ့်လို့ဆိုရဲမှန်ထောင်တော့ဘယ်ပဲထောင်အဲ့တော့ခင်ဗျားတို့ဟာကအမှန်တန်ခဲ့နေပြီဆိုတာဟောတွန်းလိုက်လို့ပေါ်လိုက်ပေါ်ပါနေရင်ကိုယ့်ကိုယ်ကိုမေတ္တာပို့ကြရလားပေါ်ပါအဲမေတ္တာပို့တော့ကိုကိုယ့်ကိုယ်ကျမ်းပါစေကိုယ်ဤစိတ်ကိုယ်ဤချင်းချင်းချင်းစိတ်ဆင်းရဲခြင်းကိုဒကာဓမ္မတို့ကြောက်လွန်းလို့အဟံဝေတော်ဟောမိမလုပ်ကြဘူးပေါ်ပါကိုယ့်ကိုယ်မှာဘာဖြစ်ခြင်းကြလဲပေါ်ပါချမ်းသာခြင်းချမ်းသာခြင်းလို့ရှိရင်အဲ့ဒါကတော့မဆုရှဘူးတော့မှန်တော်မလွဲလို့ရှိရင်ချမ်းသာသဘောကျမှန်တော်မလို့ရှင်းကြပါလားဓမ္မဒါဖြင့်မေတ္တာပို့နဲ့မှန်တော်တဲ့တာနဲ့ဘယ်ကသာကောင်းမေတ္တာပို့ပြီးမှန်တော်လဲနေမကောင်းလို့ဆိုရသေးကြမလားခိုင်းဓမ္မမှန်တော်တစ်ခါလွဲလို့ရှင်တစ်သက်လုံးမြည်နေမျက်ခွတ်ဖြစ်ရပေါ်ကျမှန်တော်တစ်ခါလွဲဒီရမလားတော့ကြသည်ပေါက်ပွားလာမယ်ဟုတ်လားခင်မွန်းတွေဖောက်ပြန်လာမယ်ခင်မွန်းမဖောက်ပြန်လာမယ်ဆိုလို့ရှိရင်ဘယ်နဲ့တုန်းကဓမ္မတွေဘာမှမှန်အောင်လုပ်လိုက်တာလေအဲ့တော့မျက်ရည်ကြွေရာတွေကဥက္ကမောင်သိမ့်လို့ဆဲလို့ကိုပြီးနိုင်ရဲ့လားမပြီးနိုင်လို့ပေါ်ပြတွေးလို့ဆွေးလို့ဆိုတာလာလာနေတာမပြီးနိုင်လို့ဘယ်လိုပြောကြတော့တွေးလို့ဆွေးလို့ဆိုတော့မှန်အဲ့ဒီကိုကြီးဆက်ထောင်တာပဲဘယ်ပြန်လာထောင်လဲဒီဒီကရင်အာသာဆိုရပဲသမီးဆိုရပဲခင်မဆိုရပဲဒီလက်ကောင်းနေတာကျုပ်တော့ပေးဆောင်မကြည့်ဘူးမဟုတ်ပါဘူးမသေးခင်ကြည့်နေတာပါဓမ္မတော့မသေးခင်ကိုကဒီလူဥပ္ပီရဲ့လားမသိတော့ပေးဆောင်မကြည့်ဘူးတဲ့ပြောမသေးခင်ကြည့်ရတယ်ပြန်မကြည့်ဘူးရှင်းရပါလားဒါပြန်ဓမ္မတော့ဒီလိုလူကြာကြတော့ဘုရားစကားကသာဘုရားဘုရားဆိုတာဘယ်လိုကြောင့်ဘုရားတော့ဆိုလို့ရှိရင်ဓမ္မတော့နှခေါမစကားကိုမပြောတတ်တော့ကြောင့်ဘုရားရင်းမြေဘုရားဆိုတာဘာပါလိမ့်ရှင်းမြင်အောင်နှခုံးပဲတော့မပြောဘူးတဲ့သူမောင်ကိုဘာလဲတော့မေးနှခုံးပဲတော့မပြောဘူးဒါဖြင့်နှခုံးတော့စကားမပြောတတ်တော့ကြောင့်ဘာတော့ဘုရားကဲတစ်ခါသွားလိုက်ဒ
တခေါနဲ့အမှန်ကိုပြောတာတော့ကြောင့်လေဖေရှင်းမလားရှင်းပါဘူးတခေါနဲ့နှခေါသောစကားကိုတခေါနဲ့အမှန်ကိုပြောတာတော့ကြောင့်ဒါချင်းအဲ့ဒီစကားလေးတလုံးမမေ့ကြည့်ပါနဲ့နော်မင်းတို့မှန်ထောင်ရင်ထောင်ပါကြမ်းရင်ကြမ်းပါကွာခန္ဓာဘက်ကိုလှည့်ထောင်ပါတခွနဲ့ညာမှန်ပြောလိုက်ခန္ဓာဘက်တစ်ခုတည်းကလှည့်ထောင်ဒကာဓမ္မတို့ဘယ်လဲလှည့်ထောင်အောင်ခန္ဓာဘက်လှည့်ထောင်တော့ကိုတဲ့အခုလိုတရားကြီးဝါထားတဲ့ပုဂ္ဂိုလ်တွေကြတော့ခန္ဓာတွေကရလာပြန်လဲဩဒုက္ခသစ္စာပါလားအရင်စိတ်ကလေးပြတ်သွားပြန်လဲဒုက္ခသစ္စာပါလားဆိုတော့ခန္ဓာဒီခန္ဓာကြီးဘာဖြစ်နေပါလဲမင်းကလှည့်ထောင်လှည့်ထောင်လို့ရှိရင်ခန္ဓာကြီးကပင်ကိုယ်ကတံခိတေနပြင်စုပါဒနက္ခန္ဓာပိဒုက္ခသစ္စာလို့ဟောထားတော့သူကဒုက္ခသစ္စာဒုက္ခသစ္စာပဲပြောသောကြောင့်ဒုက္ခသစ္စာသိတဲ့ကျွတ်တို့မဲ့ခင်မဲ့ပေါ်ရမန္တန်တဲ့ရင်ဘာသစ္စာပေါ်မလဲမန္တန်မန္တန်တဲ့ရင်နဲ့ရင်တဲ့တဲ့မောင်းထမ်းလိုက်မောက်ကိုတို့သေသေးချာချာမှမဲ့ခသစ္စာပေါ်တယ်ရှင်းမလားမန္တန်တဲ့ရင်မဲ့ခသစ္စာပေါ်တယ်ဆိုတဲ့ဓမ္မတို့ကောင်းကောင်းရေးမိဗလားဥက္ကမောအေးမန္တန်တဲ့ရင်ဘာလဲအဲနှခွန်းသောဆရာမပြောရသောကြောင့်လည်းဖရာတခွန်းနဲ့အမှန်ပြောရသောကြောင့်လည်းဖရာကခံစားပဲလှဲ့ပါကွာဘာသစ္စာတုံးဆိုပြီးလှဲ့ထောင်ပါရှင်းမလားဘယ်နဲ့လှဲ့ထောင်ပါခန္ဓာဝဲလှဲ့ထောင်တော့ခန္ဓာကနာပြလိုက်လဲဒုက္ခသစ္စာရပြလိုက်ကောအိုးပြလိုက်ကောအဲဒုက္ခသစ္စာအရင်စိတ်ကလေးတွေပြက်ပြက်ပြလိုက်ကြရင်အဲဒုက္ခသစ္စာကြီးပြတော့ဒုက္ခသစ္စာပဲလှဲ့လို့ဒုက္ခသစ္စာသိတယ်မဂ္ဂသစ္စာဒီသောစိတ်ဘာနဲ့ဘာနဲ့ပေါ်မပေါ်ဘူးလားဒါပဲနဲ့ကြောင့်ဒီရိပ်ပေါ်လာပါလိမ့်တော့လို့ဒကာဓမ္မတွေကကြက်ခိုက်ကြည့်တော့မှမှန်တောင်တဲ့လို့ရှင်းကြပါလားဒကာဓမ္မတွေဒါပြန်မှန်ပဲပဲလဲထောင်းမယ်အဲမှန်ဆိုတော့ခင်ဗျားတို့ကမသိပဲနေပါဆိုခင်ဗျားတို့ကြံလုံးမှာခန္ဓာပဲလဲကြရှင်းမလားရှင်းပါဘူးခင်ဗျားတို့ကြံလုံးမှာခန္ဓာပဲအဲခန္ဓာပဲလဲကြံဒီဟာရယတို့အကြည့်မှာခန္ဓာပဲလဲခန္ဓာပဲလဲလို့ရှင်မဲ့ခင်စိတ်ပေါ်မှာဒါဖြင့်ဒကာဓမ္မတို့မဂ်ခင်ပေါ်ဖို့ရာဟာမဂ်ခင်ဆိုတဲ့ကိလေသာမာရင်တော်ကိစ္စရိတိမှတ်တော်ဆိုတဲ့အတိုင်းမဂ်ခင်ပေါ်ဖို့အလုပ်တွေကားလို့ခြင်းဖြင့်မှန်တောင်တဲ့မတဲ့ဒီပေါ်မှာမှီတယ်လို့ယနေ့တရားပွဲဆုံးဖြတ်ချက်ချစမ်းအမတန်ဟုတ်တယ်နော်ဒကာဓမ္မတွေဒီတလုံးနဲ့ကိစ္စပြီးနိုင်တယ်ဥပမာဘူးလားကဲဥစ္စာရင်တို့မှန်တောင်တဲ့ရင်ပဲဘာပေါ်တော်မလို့များကဲခန္ဓာဘက်ကလည်းထောင်တယ်ထင်စမ်းပါလေဘာသစ္စာတုံးကတွေးလုံးနဲ့ထောင်းကြည့်စမ်းပါဘာသစ္စာလို့ပေါ်လာမယ်ထင်အဲမကတဲ့ဒုက္ခသစ္စာလို့ပေါ်လာတဲ့ဒုက္ခသစ္စာကိုပြီးတဲ့မကသစ္စာမှကိုပေါ်ပါဘာတော့လည်းပေါ်ပြီတန်းဒုက္ခသစ္စာပဲလဲလိုက်တော့ဒုက္ခသစ္စာကဒုက္ခသစ္စာမှန်နေပြီတော့တရားမင်းစားပရိစ္ဆာဓမ္မေစောက်ပိသိတိဟောမနောဝိညာဏဆိုတဲ့မကသစ္စာပေါ်လာမပေါ်ပါနဲ့ဆိုလို့ရသေးရဲ့ဩဒီတရားမျိုးတရားဓမ္မတွေနှလုံးသွင်းများခင်ဗျားတို့ဒီတိုင်းကနှလုံးသွင်းနေမယ်ဆိုလို့ရှိရင်ဖြင့်ဒါယောနိသောမန္တိကာရဖြစ်တာကတမျိုးဥက္ကမောင်ကြီးမန္တုံတဲ့သွားလို့မက်ပေါ်တာဆိုရလဲယောနိသောမန္တိကာရပါပဲရှင်းကြပါလားမန္တုံတဲ့သွားတော့သစ္စာဖြင့်ဘာသစ္စာပေါ်နှလုံးသွင်းရဖြင့်ယောနိသောမန္တိကာရပေါ်တော့ဘာသစ္စာပေါ်အဲ့ဒီမက်ကသစ္စာကိုယောနိသောမန္တိကာရစေသိတ်တွေကမပါဘူးလားကဲမောင်ကိုရမောင်ထွန်းလိုက်နေကျေနပ်ပလိုက်ကျေနပ်ပါဘုရားဒါပွင့်နေကြောင်ဒီမက်မက်တို့ယောနိသောမန္တိကာရတို့ပေါ်ရပါလိမ့်မလို့မဟာဘယ်ဘက်လက်လိုက်ခန္ဓာဘက်ဩခန္ဓာဘက်လက်လိုက်တော့ခန္ဓာကတော့ဖြင့်တရားဓမ္မတို့ခမည်းတော်ကဖိလိန်ထားတယ်သူကအတုပါပဲပြောတယ်ခမည်းတော်ဖိလိန်ထားမှခန္ဓာကဘယ်လိုပြောလဲဩဖိလိန်နဲ့ပဲချွေးတွေတွေ့လာတယ်ဆိုတော့သုံးနှစ်ခုတာသားတွေကသေတော့ချွေးမလာဘူးလားအဲ့ဒါသူပါလားအခုပါလားငင်းဖေးရင်းနဲ့ပဲနောက်ဖေးပေါ်ကျင်လာတဲ့တရားဓမ္မဘာဖြစ်လာပြန်အတုပါပဲသူပြရတယ်ဘုရားအဲသူကတော့အတုပါသဘောသူစွန့်ရလားအဲ့ဒါခန္ဓာဝဲလက်လိုက်တော့အတုပါသိတယ်မကသစ္စာကိုဒီနေ့ဩတဲ့ခန္ဓာကြီးရတယ်ပြင်းပြင်းနဲ့ဒုက္ခရောက်နေပါလားလို့ဆိုတော့ဒုက္ခသိတယ်မကသစ္စာကိုမပေါ်ဘူးလားအဲ့ဒါကဘာဖြစ်လို့ပါလဲဒါဖြင့်ဩခမည်းတော်ရှင်လည်းတယောက်တယောက်ဓမ္မမေးဆွေခြင်းပဲဘုန်းကြီးတပည့်တွေကြီးပဲဆိုတာသိတော့မှန်တော်မလွဲစီနဲ့မှန်တော်မလွဲစီနဲ့လက်တွေ့ကြစမ်းပါတယောက်တယောက်တယောက်ဒါတွေ့မှနေရာကြမှာနော်ဟုတ်ပါဘူးဥက္ကမမတွေ့ရဘူးလား
တို့ရမယ်အကုန်ဓမ္မမေဆိုရောရောရောရင်တို့ဘာမိုင်းမမိုင်းမန္တန်မလဲရှင်နေနော်ရှင်းမြင်နိုင်ကြည့်ရတာမန္တန်ဘောလို့ရပြီဘယ်မျက်နှာကြည့်လိုက်ရင်သိနေပြီကောမသိသေးဘူးလားဝင်နေတဲ့ပုဂ္ဂိုလ်ကသူအယူဆုံးပြုံးနေတာဟာမန္တန်လဲနေပြီဒီတလောက်မပြုံးမှနဲ့သူ့လက်ထိပ်ပြပါမဲ့နေတဲ့ပုဂ္ဂိုလ်ကြတာလဲမန္တန်လို့ရှင်နေဆရာဘုန်းကြီးဟောဒါနဲ့မန္တန်လို့ရင်ပြိဿသမုပ္ပါဒ်တဲ့ပြိဿကံဆင်းရဲသံသရာဒုက္ခရောက်တဲ့မှတ်မိကြလားမှန်ပါဘူးမန္တန်လို့တော့ပြိဿကံကသံသရာမှာအဲ့တော့ဘုန်းကြီးကလည်းဟောထားတယ်ဘုရားကလည်းဟောထားတယ်ဆိုမိမမိမရင်လက်တွေ့ကြပါယောက်ျားယောက်ျားချင်းဟောဘာလို့ဘယ်ခါတွေ့အောင်မှာလဲဆိုတော့သူမျက်နှာကြည့်ရင်ခင်ဗျားတော့ဂုံပြီးမယ်မသိလေဘူးလားအင်းပြုံးနေလို့ရှိရင်လည်းမန္တန်လို့သူဗံဝေးရလို့ပြုံးသလားအသာလေးပြန်လာလို့ပြုံးသလားသမီးလေးကအကြောင်းပြုပြီးပြုံးနေရောလားဆိုလို့ရှိရင်မှန်ကောင်းလို့သူပြုံးအဲ့ဒါလည်းဗာလို့ကြလက်တော့ဟာဒီဥစ္စာလေးအယူကြီးမှုခေါ်တဲ့ရှင်းပြီလားအယူကြီးမှုခေါ်တဲ့ဆိုတော့ယူလို့ပြုံးတာကိုယူပြီးသားလို့သမီးလေးဆိုတော့ဗာသစ္စာတော့ဒုက္ခသစ္စာကြည့်လို့ရှိရင်ဒုက္ခသစ္စာလို့နှောင်းနှံမှန်လို့ရှိရင်မဂ္ဂသစ္စာပေါ်ရမဂ္ဂသစ္စာရင်ပြုံးတဲ့စိတ်ပါကုန်ပါပါရတမရိတိတမသင်္ကပ္ပတမဝါယမတမတိတမသမารိပြုံးတဲ့စိတ်ပါရလားအဲ့ဒီတည်းကပြုံးနေတဲ့ခင်ဗျားတို့ဘယ်လိုလက်တွေ့ကြမလဲမန္တောင်မလွဲစီမနဲ့ဒီမှာလေဆရာသူကြီးမန္တောင်မလွဲစီမလားသိမပြုံးမနဲ့တွေ့ရတမရင်းနေပလားဒါကမဲ့နေတဲ့ပုဂ္ဂိုလ်မျက်နှာကြီးစူပြီးနှကန်းနေထောင်းနေတဲ့ပုဂ္ဂိုလ်ရတယ်ဘယ်နဲ့ပြောကြအောင်လဲခင်ဗျားတို့မန္တောင်မလွဲစီပါနဲ့မန္တောင်မလွဲစီပါနဲ့ဆရာဘုန်းကြီးမျက်နှာလည်းထောက်ပါအောင်ခရီးလည်းထောက်ပါအောင်ကိုယ်နဲ့ပန်းလွယ်တဲ့ခြင်းငယ်စားပြီးနှကန်းဒုညာနဲ့မတူဘူးထောလာပြီးဆိုတော့ဒုက္ခသစ္စာကိုမသိကြဘူးလားအဲဒုက္ခသစ္စာသစ္ဆုပ္ပမဒုက္ခသံဃာမလေးတရားဓမ္မတို့ဒုက္ခကြည့်တယ်ရမယ်ဆိုတော့မှားသေးလားဒါကြောင့်ဒီနေ့တရားမှာမောင်ကိုတို့မောင်ထမ်းလိုက်တယ်နှလုံးထဲရှိနော်မှန်တယ်လေရင်ပရိစ္ဆေသမုပ္ပါ၃မျိုးထွန်းတရားဓမ္မတို့ဘယ်လိုလဲမန္တန်တွဲ့လို့ရှင်ပြိဿသမုပ္ပါပြန်တယ်မန္တန်ကဲဒါဖြင့်ပြတ်တာဒီဒုက္ခနေရောဟောဒီဆက်တာဒီဒုက္ခသမုဒိရောဟောဒီဆက်တာဒီပြတ်တာဒီအဲ့ဒါဘယ်ကြိုက်တော့ခင်ဗျားတို့ဒီရောဟောဒီကြိုက်တယ်ဆိုတာဒီရားပွဲတွေငိုးရခင်ဗျားတို့ဆိုအိန္ဒိယဖောက်ပြန်ကုန်တာသိခဲ့သွားတာကဲဒကာဓမ္မတို့ဒုက္ခခန္ဓာဒုက္ခညာကြုတ်ကြောက်တာတော့ဖြင့်မပြောနဲ့တော့ဒုက္ခကြောက်လို့လို့ကိုကြုတ်ဖြင့်အေးအေးနေလိုက်တော့တာဘယ်အေးနေမလို့ပန်းထောင်တာအလိုလိုထောင်တယ်ရင်းနေကြလားဂိုင်းဒကာဓမ္မတို့ခန္ဓာဝဲထောင်ရင်သစ္စာညာပေါ်မယ်တက်လာပြီတစ်လုံးတက်လာပြီဒကာဓမ္မတို့ခန္ဓာဝဲထောင်လိုက်ရင်သစ္စာညာဆိုတဲ့မဲ့ကင်နေပေါ်တယ်ခန္ဓာဝဲထောင်လိုက်လို့ရှင်သစ္စာညာဆိုတဲ့မဲ့ကင်ပေါ်လာတဲ့တပည့်ကြခန္ဓာဘက်မထောင်မူတာဘက်သမီးဘက်ပြည့်စုံဘက်လက်မယ်ဆိုလို့ရှိရင်ဖြင့်တဲ့ဒကာဓမ္မတို့သစ္စာညာမပေါ်ဘူးတပည့်ကြသစ္စာညာမပေါ်တဲ့ခါကြလို့ရှိရင်သစ္စာမသိတဲ့မိစ္ဆာညာပေါ်တယ်တပည့်ကြသစ္စာမသိတဲ့ဒါနဲ့ခန္ဓာဘက်လဲလိုက်ရင်ဒါဖြင့်ဓမ္မရာတို့ကဓမ္မစကြာရေရုပ်ပြီးသစ္စာဉာဏ်ရရင်လိုက်တာလွန်တော့ဓမ္မစကြာရင်သစ္စာဉာဏ်ကိစ္စဉာဏ်ကတ္တဉာဏ်လို့မလာဘူးလားလာတော့ခင်ဗျားတို့မန္တန်ကဲ့ရင်သစ္စာဉာဏ်ပေါ်ပါတယ်ဒကာဓမ္မတို့မန္တန်ကဲ့ရင်ဘယ်ဘက်ဆက်ရမှာလဲခန္ဓာဘက်လိုက်တော့ခန္ဓာကဘာရင်းနဲ့ပြောလို့ဆိုလို့ရှိပါလိမ့်ဒုက္ခသစ္စာလို့ပြောလို့ရှိရင်အတုပလို့ရောအနိစ္စလို့ရောငါဒုက္ခလို့ရောအနတ္တလို့ရောအဲပြောတဲ့အတိုင်းနဲ့ခန္ဓာကပြောတဲ့အတိုင်းဒီမှာဉာဏ်ဖြောင်းဉာဏ်ပေါ်လာတာပဲကဲပါဠိတော်ပြောလိုက်မနိစ္စပရိစ္ဆေဓမေစဝိသရိမနောဝိညာဉ်မကြိုက်ဘူးလားဒါကမနောကြည့်ပုံဝင်မှမှန်ကိုဒီဘက်လှည့်လိုက်လို့ခန္ဓာဘက်လှည့်လိုက်လို့ခန္ဓာ၅ပါးဘက်လှည့်လိုက်တဲ့တွေ့ခန္ဓာ၅ပါးသိတယ်ဒကာဓမ္မတို့မဉဏ်ပေါ်လာတယ်သစ္စာဉာဏ်ပေါ်လာတယ်ရှင်းမလားဘာဉာဏ်ပေါ်လာသစ္စာဉာဏ်ပေါ်လာတယ်ဆိုတော့သူလောင်းလို့လာဒကာဓမ္မတို့မှန်တောင်တဲ့ဖို့အလုပ်လားရှင်းမလားဒါဖြင့်ဘ ᱹ ရုနိဗ္ဗာန်ရောက်သွားတယ်မှန်တောင်တဲ့လို့သာမှတ်ပြီတော့ကြားလားဘ ᱹ ရုပြင်သောတာပန်တည်သွားတယ်ခန္ဓာဘက်ဆက်ရှင်းမလား
ခန္ဓာမှာသစ္စာညာကိစ္စညာကတညာရသွားလို့ဒကာရမတို့သောတာပန်ဒီရာမူလားအဲ့တော့သူပဲလေလေအခုမှာအဲဘုရားသခင်တော်ကတည်သွားတယ်ဘယ်ပဲလေဘုရားနာကတည်သွားတယ်အင်းဘယ်ပဲလေခန္ဓာမှာလေတော့သူကညာနေရသွားတယ်သစ္စာညာကိစ္စညာကတညာကြောင့်ရသွားတယ်ရှင်းကြလားဘုရားဖြစ်သွားကြတဲ့ပြိဿကဗုဒ္ဓဖြစ်သွားကြတဲ့ဒကာရမတို့ဘယ်နဲ့ကြောင့်ပါလဲ။အဲမနောအကြည့်မှန်တဲ့လို့မနောအကြည့်ဖန်ကခန္ဓာပဲဟဲ့။သိနေတဲ့ခါကျတော့သစ္စာသိတယ်ညာမလားဘူးလား။သစ္စာသိတယ်ကိစ္စသိတယ်ညာမလားဘူးလား။သစ္စာသိတယ်ညာမလားဘူးလား။သစ္စာသိတယ်ကိစ္စသိတယ်ညာဒုက္ခသာသိနေတာတော့ဒီခန္ဓာကြီးကနှိမ့်ဆက်နေတာပါလားဆိုတဲ့ကိစ္စညာနေကောမလားဘူးလား။ကတ္တညာဆိုတဲ့ဟောသစ္စာဖြင့်သိပြီးနေပြီဆိုတဲ့ညာနေကောမလားဘူးလား။ဒါဖြင့်ဒကာဓမ္မတို့မှန်တောင်တဲ့လို့ရှိရင်သောတာပန်ဒရာကနာဂံယန္တဖြစ်မှန်တောင်လဲလို့ရှိရင်ဖြင့်သံဃာဟာဥဝဲနာဘွယ်တဲ့နှွေးကြပါတော့ဥဝဲနာဘွယ်ဒီဘွယ်ရခမရလို့ကြီးပဲရင်းနေပြီလားမှန်တောင်တဲ့ဘုရားဒီနေ့တရားမှာအေးမရှိဘူးလားခိုင်းဒါဖြင့်ဒကာဓမ္မတို့မှန်တောင်တဲ့ဘုအေးလောက်လောကကြီးထဲမှာကြီးတဲ့တရားများရှိသေးသလားဩဒီနေ့ဒဂရမတို့အလွန်အရေးကြီးပြီးဒီကာလတို့ဖြင့်အနန္တရိပြည့်တဲ့နေပဲဒီဥစ္စာခန္ဓာပရိစ္ဆေသမှုပတ်ကိုဆက်အောင်လဲမန္တောင်ဝဲဆက်မန္တောင်ဝဲသိရဲ့လားမန္တောင်တဲ့ပြတ်သဘောကျမန္တောင်ဝဲပရိစ္ဆေဝဲဆက်ဆက်လာတာပဲမန္တောင်တဲ့ဝိုင်းဖြင့်အဲ့တော့ကိုယ့်ကိုယ်ကိုဆုံးမကြပါနဲ့ဩမင်းဟာမနောကြီးမှာလူတိုင်းမှာရှိတယ်နော်တရားဓမ္မတို့သောတာပန်မှာလည်းရှိတာတရားဓမ္မနာဂံယံဒါတွေမှာလည်းရှိတာပဲကုသဇဉ်တွေမှာရောဘယ်နဲ့ကြောင့်ကုသဇဉ်ဖြစ်နေပါလိမ့်မလို့ဆိုတော့မှန်တောင်လွဲလို့ဘယ်နဲ့ကြောင့်သောတာပန်ဖြစ်သွားပါလိမ့်မလို့ဟောလက်တဲ့သူဒီမှာဗျာတရားဓမ္မတို့ကကြံလုံးတရားလို့ကြံလုံးတရားကိုခွန်ကြီးကဟောနေတယ်ဒီလိုမျိုးနဲ့တော့သစ္စာတန်ရင်မှာသိချတယ်ကြံရင်သိခန္ဓာပဲဒီကနာကြီးဘာသစ္စာတော့မသိပြီကြံတဲ့မက်ပေါ်ကနေွာတဲ့ကာမဝိတ္တဆိုတဲ့ငါးပါးယုံကာမဂုဏ်တွေဘက်ကိုမလှဲ့လိုက်ပါနဲ့သိချောသဘောကျကြဒါဖြင့်ဒကာရမတို့အမတန်ရေးကြည့်တဲ့တရားဆိုတာကိုပေါ်ကြအဲ့ဒါဒီမှာတော့ပြန်ဘုန်းကြီးကအရေးကြီးတာဟောလိုက်လို့အရေးကြီးတယ်လို့ပဲခင်ဗျားတို့ဩမန္တန်လွှဲရပြိဿသမုပ္ပါချက်ပြီရှင်းမလားမန္တန်လွှဲရပြိဿသောပြီဆိုကြပါစို့ဗျာသုံးစရဘုံနဲ့ဥပိ္ပနာပေးတွေဟာကိုယ်ကမြေစုဖြစ်ကုန်ပြီဆိုကြပါစို့မှန်တောင်တဲ့လို့ရှင်းတယ်သုံးစရဘုံဒုက္ခတွေသိင်းတယ်မှန်တောင်တဲ့သုံးစရဘုံဒုက္ခတွေမသိဘူးလားအေးဒါကြောင့်မြတ်စွာဘုရားရှင်ကိုရမကြီးကအေးကြံရင်းကြံရင်းသစ္စာကိုကြံကြပါကွာသစ္စာပဲခန္ဓာကြီးပဲလှည့်ပြီးဘာသစ္စာပါလိမ့်မလဲဆိုတော့ကြံလုံးမဲ့ကသစ္စာပေါ်ကြပါစီဆိုတာမှန်တဲ့ပါစီပြောတာမှန်တောင်တာတဲ့ပါစီပြောတာရင်းမကြပါလားအဲ့ဒါဒကာဓမ္မတွေမှာတနေ့မှာမှန်တောင်တဲ့ကဘယ်နှခါမှန်တောင်လွဲကဘယ်နှခါတုံးဆိုတာခင်ဗျားတို့ကိုယ့်ကိုယ်ကိုသိပါလိမ့်မယ်မသိပဲဘူးသိပါမယ်မှန်တောင်လွဲတာကတော့ဖြင့်သားပဲလဲလိုက်သမီးပဲလဲလိုက်ပြည့်စည်ပဲလဲလိုက်ဟုတ်လားသားရဲ့တော့ကြာမရှိတဲ့ပဲလဲလိုက်ရှိလို့ဝန်တန်နေတဲ့ပဲလဲလိုက်ဆိုလို့ရှိရင်ဖြင့်အဲ့ဒါမှန်တောင်လွဲကြီးမှတ်ပြီဘာရိစလာမယ်ဆိုတာဥက္ကမုံရေးပြီလားဘာရိစလာပရိသတ်မှုကစလာလိမ့်မယ်ဆိုတာသိကြပါလားအဲ့တော့ခမရတို့မှာတနေ့လုံးမှာပရိသတ်မှုကစတယ်ဆိုတော့ခမရတို့ဖြတ်တာပါသေးရဲ့ဩော်ဒါဖြင့်ကိုယ်ရင်ကိုထုကြတာပေါ့ဘယ်နဲ့ဆိုကြမလဲကိုယ်ဒုက္ခကိုရှာကြတယ်သဘောပါကြကိုယ်ဒုက္ခကိုရှာတာဒီကိုယ်မှမထောင်တတ်လို့သဘောကြလားကိုယ်မှမထောင်တတ်တော့ပရာစာယီယူရတာဒဂရမပရစာယီဟာယူဖို့ကံစားတာပါလို့ယူတာလားမှန်တောင်တွဲလို့ယူတာပါတည်တဲ့ပဲလှဲ့ထောင်လိုက်ယူလိုက်ကံကောင်းတည်တဲ့ပဲလှဲ့ထောင်လိုက်အော်ပရစာယီကကံကောင်းကြောင့်ဖြစ်ချာလို့အယူဖြစ်ရတာလားမှန်တောင်တွဲတာလားခင်ဗျားတို့ပရစာယီတို့ကဟောကြည့်ပါဦးจุดတန်းဝမဘဝတောင်ကံဆိုးလိုက်တယ်ကံမွေးချာကံဟုတ်ကဲ့လားပါပါလေကြည့်ရမလားဒီတလုံးကိုလည်းသိကြမှတ်ရတယ်မတော်ရင်မဟုတ်ကိုရရနော်မှန်ဒီတိုင်းဆွေးလိုက်တော့ဒီကလည်းဆွေးလိုက်ကလေးနဲ့နေပြီးကြံလုံးကမထုံနဲ့ဆွေးရတွေးရဘက်ကိုကြံလုံးကမထောင်းနဲ့မျက်နှာကမပြတ်ဘူးပြတ်ပါဒါကြတဲ့ဒီ
你手里到别的干了，马上来别的干了，所以人家记得外头长期来讲这个什么的，手里也拿工别，别回来，没我家了，那对的，不收钱都打不开。对头对头，这老乡马上来了，修理这个什么的，没修了，挨了叫，回来这个什么的嘛，不要钱，可能要记的，还要把这样吃饱了，没了，我说了，这三年给三年，给三年要，不要给呀，有没有家？我打完麻将，我打完牌呀。本来讲今年你包了，完了我们都说，不瞒张哥，看到外来场，包下，我外来场，看到外来场了，看到我来朋友，姐姐们们想，别看他包了，他这个他妈的，都怪这啥他妈，区别几万亩了。哎，看到外咱们那几个，你认得不？什么人嘛？不理想我别的，没点嘛的，把这小包也吸掉了，大兵。这个人嘛的，我那个啊，我那个生意满当的那种个，是不是？啊，还要跟各种那几个满当的回来的，开销多大吧？这个那个那个伢娘吃苦了，这边有表现罢了，家们满当的也没有钱罢了我们，这家伙有谁的嘛的？这我发家不啦？这些花不被哪一个谁的多讲喽？